ငါးနှစ်ကျော်အောင်အချိန်ယူရေးဆွဲခဲ့ရတယ်ဆိုတဲ့တငကြီးနှစ်ယောက်ဖြစ်ကြတဲ့ပကြီးဆရာထွန်းတို့ဦးနဲ့တိန်ထွန်းဦးတို့ရဲ့ကယ်ရီကချာမျိုးစားပကြီးပြပွဲကိုပြုလုပ်နေပါတယ်။ရန်ကုန်မြို့ရောမကြီးလမ်းမှာရှိတဲ့ Gallery 65မှာပြုလုပ်နေတာဖြစ်ပြီးဒီဇင်ဘာ15ရက်ကနေ18ရက်နေ့ထိပြုလုပ်သွားမှာပါ။ပကြီးကားတွေကိုတော့ကျန်ငွေဈေးဒေါ်လာ50ကနေ500အထိသတ်မှတ်ထားပြီးတော့နေ့စဉ်နံနက်10နာရီကနေညနေ6နာရီထိပြသသွားမယ်လို့လည်းသိရပါတယ်။ပကြီးဟောပေါ့မီဒီယမ်တော့ဝတ်တကလာပေါ့ဝတ်တကလာတွေရေးရအောင်နော်။ဟိုနှစ်ယောက်ပြတာမှာတယောက်ကတော့ဟိုတောင်ကြီးကပေါ့တောင်ကြီးရှမ်းပြည်ကဆိုတော့သူကရှမ်းပြည်ကဟိုအလှပါတယ်လို့ပြောပေါ့ရှမ်းပြည်ကစားစီမှုပေါ့အဲကျွန်တော်ကတော့ဟိုပေါ့ဟိုပကြီးရဲ့တန်းနဲ့ရှောက်မှာပေါ့အုပ်စုဘွဲတွေပဲပြပြစ်တာပေါ့အုပ်စုဘွဲပဲပြောအုပ်စုဘွဲမှာမီဒီယာမျိုးအုပ်စုဘွဲမှာအကြောင်းအရာတွေမျိုးဆိုတော့အကြောင်းအရာစုံသွားပါပေါ့နော်ဟိုကတော့ဒီပကြီးပြပွဲမှာတော့ caricature အမျိုးအစားတွေပြင်ရှမ်းပြည်နယ်မှာရှိတဲ့အလားအပါဝစားစင်မှုတွေကိုလည်းတွေ့မြင်ရပါတယ်။ပကြီးဆရာထွန်းထွန်းဦးနဲ့တိန်ထွန်းဦးတို့တငကြီးနှစ်ယောက်တည်းပြုလုပ်တဲ့ပွဲဖြစ်ပြီးတော့နှစ်20လောက်ကြာမှတငကြီးနှစ်ယောက်အတူပြဖြစ်ခဲ့တဲ့ပွဲလို့လည်းပကြီးဆရာထွန်းထွန်းဦးကဆိုပါတယ်။ပကြီးဆရာထွန်းထွန်းဦးက28ကားနဲ့ပကြီးဆရာတိန်ထွန်းဦးကကား30စုစုပေါင်း58ကားကိုပြသထားတာလည်းဖြစ်ပါတယ်။ကျွန်တော်တရင်တော့ဆိုသူအောင်ပါ